တရားပွဲဟင်းပွဲတစ်မျိုးပဲဖြစ်ပါတယ်ဒါတော့သူတို့ရဲ့ထူးထူးဆန်းဆန်းဟင်းပွဲတွေပါဒီမှာလူမျိုးတော်တော်များစားရမှာမဟုတ်တယ်ကိုရီးယားအစားအစာများဒီတစ်ခါမှာတော့ kitchen knowledge ကနေပြီးတော့ဒီမှာလူမျိုးတွေတော်တော်များများစားရမှာမဟုတ်တယ်ကိုရီးယားအစားအစာတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်နော်ခုမြင်တွေ့နေရတာတော့ဒါကမသလဲတွေပါမသလဲတွေကမှကိုရီးယားတွေကအရှင်နဲ့လန်စားနဲ့ပတ်ပြီးတော့ကြီးတွေအညစ်ကြေးတွေအချွဲတွေကိုထုတ်ကြပါတယ်ဒီလိုလိုချင်းအားဖြင့်သူတို့ကလက်လက်ဆက်ဆက်နဲ့အညစ်ကြေးတွေအချွဲတွေထွက်သွားမယ်လို့သူတို့ကယုံကြည်ထားပါအဲ့ဒါကြောင့်မို့လို့ကျွန်တော်အနေနဲ့ပြောရမယ်ဆိုရင်ဒါကမြန်မာလူမျိုးတော်တော်များများစားရမှာမဟုတ်ပါဘူးဒီကိုရီးယားစားစာတွေဟာဆိုရင်တော့တော်ရုံမြန်မာစားရမှာမဟုတ်ရဲ့အစားအစာတစ်ခုဖြစ်ပြင်ပြလိုက်ရပါတယ်အခုအနေနဲ့ကအခုလက်လက်ဆက်ဆက်စားနဲ့နေထားတဲ့ငါးရှင်တွေကိုပဲထပ်ပြီးတော့တမ်ပူရာလိုဂျုံလိုအရာမျိုးနဲ့တက်ပြီးတော့ကြော်ပါတယ်အစေလက်လက်ကြီးကိုစီစူစူထဲမှာကြော်ပြီးတော့ကြွကြော်စားကြတာဒါကကျွန်တော်တို့တော်တော်လေးအဆင်မပြေတဲ့ချက်ပါကျွန်တော်တို့မြန်မာလူမျိုးတွေလည်းဆိုရင်တော့ပြီးတော့သူကဓာတ်ဖောက်ခြင်းလည်းမရှိဘူးအညစ်ကြေးထုတ်လိုက်တယ်ဆိုတာပြောတယ်ဒါပေမဲ့ဓာတ်တွေဖောက်ပြီးတော့တတိစာတွေဘာမှထုတ်ထားခြင်းမရှိပါဘူးကဲပြည့်တဲ့ကြီးရောစားရမှာလားနောက်ထပ်ဟင်းပွက်တစ်မျိုးကတော့ဖားကြော်ပါဖားရှင်တဲ့လေးကိုပဲအိုင်မဖောက်ဘူးဘာညစ်ကြီးမှမထုတ်ဖယ်နဲ့ရေကိုဆင်းအောင်ဆေးလိုက်တယ်ပြီးတော့အဲ့လိုတမ်ပူရာဖြစ်ဖြစ်ဂျုံဖြစ်ဖြစ်အဲ့လိုကတ်ပြီးတော့ပဲအကျွတ်ကြော်စားပါတယ်မြင်တဲ့အတိုင်းမှာပဲကြည့်ကြည့်ပါဦးဖားလေးတွေကဆက်ဆက်လေးတွေအကျွတ်ကြော်ထားပါတယ်ကြည့်တဲ့ုံနဲ့ကျွန်တော်အနေနဲ့တော့အဆင်မပြေဘူးလို့တော့မြင်ရတယ်။ဘာလို့လဲဆိုတော့အိုက်ဖောက်ထားခြင်းအညစ်ကြေးထောက်ထားခြင်းမရှိဘူး။တို့ကဒီတိုင်းကိုစားမှာပဲကြည့်ကြည့်ပါဦး။နီးကပ်မြင်တွေ့ရတဲ့ပုံကတော့တကယ်အသေးအပွဲဟင်းပွဲတစ်မျိုးပဲဖြစ်ပါတယ်။ဒါတော့တို့ရဲ့ထူးထူးဆန်းဆန်းဟင်းပွဲတွေပါ။နံပါတ်3အနေနဲ့ကစီအာချင်။စီအာချင်ဆိုတော့တို့ပင်နေရဲရတဲ့အကောင့်တစ်မျိုးပါ။ဒါကိုလည်းတို့ကလက်လက်ဆက်ဆက်ခွဲပြီးတော့ထဲကနှစ်တွေကိုထုတ်ထားတယ်။ဒီအုံနောက်လို့ခေါ်မှာပေါ့။အဲဒါလေးကိုထုတ်ထားတယ်ပြီးတော့မှသူ့ကိုတေချာရေစေးပြီးတော့မှတေချာစိမ့်ပြီးတော့မှအကြာကြီးထားပြီးတော့စိမ့်လိုက်စားကြတာဗျရုပ်စာရောဓာတ်ရဲ့မှာလားပေးတဲ့ကြီးနေနဲ့ကျွန်တော်ကိုကွန်မန့်လေးမှာဖြေပေးခဲ့ပါဦးခင်ဗျာအခုမြင်တွေ့ရတဲ့အတိုင်းမှာပဲပလင်းထဲမှာထည့်ပြီးတင်ထားတယ်ပြီးသွားရင်သူတို့ကစီလေးစိမ့်ပြီးတော့အတန်းလေးထည့်တယ်အားကနေကြမှာထုတ်ပြီးတော့တကူချင်းစီအစိမ့်လိုက်စားတယ်။ပေးခံထားပြီးတော့ပေါ့နော်။အစိမ့်လိုက်စားတယ်။ဘယ်လိုနေမလဲဗျ။နောက်ထပ်ဟင်းပွက်တစ်မျိုးကတော့အဲ့ငသလဲတို့တွေကိုပဲအရှင်လက်လက်စားနဲ့ပတ်မယ်။ပြီးဝရင်အညစ်ကြေးထုတ်ပြီးတော့အရှင်လက်လက်အတိုင်းကိုပဲသူတို့ကဒုံးဝကျူပလိုက်မဲ့သဘောမှရှိတယ်။ကြည့်ကြည့်ပါ။အဲ့တိုင်းကြီးကိုကျူပလိုက်တယ်။ကျူပြီးတော့ဒါအောင်မှသူတို့ကအသီးရွက်တွေနဲ့ပေါ့နော်။ဆုပ်လိုမျိုးချက်စားကြမြင်တဲ့အတိုင်းပဲဒါမှမဟုတ်အဲ့မပြန်ပြီးတော့ကျိတ်မယ်ကျိတ်ပြီးတော့မှဒါကိုစုပ်ပုံစံမျိုးပြန်စားကြတာကဲသိတဲ့ကြီးနေတယ်ရောဘယ်လိုမျိုးထင်နေမသိဘူးဗျကျွန်တော်ကို comment မှာမှတ်ချက်လေးရေးပေးခဲ့ပါဦးအခုလို့ issue ပေးတဲ့တည်းလည်းကျေးဇူးအများကြီးတင်ပါတယ်ဒီဟင်းပွဲကိုလည်းထူးထူးဆန်းဆန်းဟင်းပွဲဖြစ်ကျွန်တော်တို့ကမှတ်တမ်းတင်ပေးခဲ့ပါတယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ kitchen knowledge ရနေပြီးတော့နောက်ထပ် video file မှာဘလိုမျိုးထူးထူးဆန်းဆန်းလေးထပ်ပြီးတော့တင်ဆက်အောင်လို့ဆိုတာကိုစောင့်မျှော်ပေးကြပါဦးခင်ဗျာအခုစီစဉ်တင်ဆက်သူကတော့ကျွန်တော်ကိုပြုတ်ဖြစ်ပါတယ်